ရပထမလူသားတဲ့စင်းထဲကပဲနည်းနည်း discount ထားပေးလို့ရတော့ဒီမှာကျွန်တော်တို့ရောင်းအပ်ဝယ်ရတိမကိုက်ဘူးဖြစ်တယ်အဲ့ကြောင့်ဈေးလုံးလေးနဲ့ပြန်ခိုင်းရပါဟုတ်ပါတယ်ဗျာကျွန်တော်နားထွက်ရတဲ့မာကြီးကိုကြောင်းအောင်ပြေးကြတယ်ဒါတခုစီကပထမယူရတဲ့စင်းကကျွန်တော်ကွန်မြူနတီစီစီကဝင်တော့ကျွန်တော်ပြန်ပြောင်းလို့မရဘူးပါကျွန်တော်ကလည်းရိုင်းချင်ခဲ့ပြီပါဒီလိုမှအမိုင်ကနေနဲ့ခက်ခဲနေဟိုဒီနေ့ရှင်းမဲ့စည်ရင်ကိုမိုင်အဲနေ့နောက်ဆုံးလာပြီးရှင်းပြီလေပြီးရတယ်ကျွန်တော်လည်းဒီမှာမရမသေးပါသေးတော့လေဘုရားမအားမဟုတ်ရရရရကျွန်တော်ကမိုင်ရှင်းပြီးတော့ကျွန်တော်ရှင်းရပြီဟိုတော့အမိုင်ကျိုးတဲ့ discount ဆိုတဲ့ကိစ္စကြီးပေါ့အထက်လေးလေးဘူးရဟုတ်လားအနေထိမနာဒီမှာလက်ချက်ကိုခိုင်းကျွန်တော်တက်လာတက်လာခိုင်းတယ်အဲဘာကြီးဒီ discount ရှင်းနေတယ်တက်လာပြီဟုတ်လားအဲ့တော့ဘာကြီးနေလဲ။ဒီနေမလား။ဟမ်။အဲ့ဒါ။အဲ့လိုလာမလုပ်ပြီးဟာ။ဒါတော့ကျွန်တော်ပြောလိုက်တော့ညှိညှိညှိပဲပါပြီလား။ဒီကေခဏလေးကိုကြည့်သွားပါ။အဲ့တော့ကျွန်တော်တို့ဒီပစ္စည်းတွေကိုချက်ရမယ်။အဲ့ဒါ discount ပြ။ဒီကဘယ်မှာပြန်လာလဲ။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။ရပါပြောပြခုမှဆက်ဆံတော့မဟုတ်ဘူး။ရေရှည်ဆက်ဆံမဟုတ်လား။ဟုတ်ပြီ။ဒီကရှင်းလိုက်ပါပဲ။အားလုံးပြေနေပါလား။ဆရာတော်ကောင်းကြီးရောက်ပြီဘောလိုက်ရပါသေးတာ။ကိုကြီးရဲ့ကငါကြာပြီရှင်းပြီလေ။မမရှင်းရင်အေးရကိစ္စ။ခုလိုတော့တော့ဘူးကြီးသူ့နေတော့ဘူး။ဟာမတိုက်လို့သူကဘာမှမတက်ဘူး။ဘလို့ဆူပေါ့ဒီဟိုလည်းမင်းကတော့ငါမြင်ရသေးတယ်။ဒီကျန်တော့ဘောလုံးပေါ့။ဆန်နွေအမေရေ။ဟိုမဟာမသိရှင်လည်းပါဘူး။ဆန်နွေမမမနေရေ။လာတလီအာဆူကြီးပြောလား။ဒီမြေလေးဆူထချအောင်ပါစီ။ကျွန်တော်အဲ့လိုရေရှည်နေရလို့ငါကအထုပ်ကြီးကျူးသားနေတာ။အော်အဲ့လို